အားလုံးပဲဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ရဲ့ဗီဒီယိုရိုက်ကူးဖို့အတွက်ပစ္စည်းကိရိယာလေးတွေအခက်အခဲနည်းနည်းရှိသွားတာကြောင့်ဒီ Adobe Premiere software ကပဲစလိုက်ပါမယ်ပေါ့ကျွန်တော်ရဲ့မျက်နှာကိုတော့အားလုံးအများအားမြင်နေရတဲ့အခါကျတော့လည်းညင်းငွေလာမှာဆိုလို့ပေါ့နော်ကျွန်တော်မျက်နှာလေးကိုမြင်ရတော့မှအားရှိတယ်ဆိုတဲ့သူတွေအတွက်ကတော့ဒီဗီဒီယိုအတွက်ကတော့ sorry ပါလို့ဒီနေ့ဗီဒီယိုမှာလည်းပြောမယ်ဆိုရင်တော့ Adobe Premiere Pro သင်ခန်းစာတွေကမှာဒါရိုးရှင်းလွယ်ကူတဲ့မြန်မြန်ဆန်ဆန်နဲ့ပြီးသွားမယ်နော်သင်ခန်းစာလေးပဲဖြစ်ပါတယ်ဒါကတော့ဗာလဲဆိုတော့ reverse ဖြစ်ပါတယ် reverse ဆိုတာကတော့တော်တော်လေးရိုးရှင်းတဲ့ဟိုးရှေ့နှစ်ပေါင်းများစွာတည်းကဒီ digital တွေပေါ်ခင်ကတည်းက reverse ဆိုတာ Hlaing ခေတ်မှာတည်းကပေါ်ခဲ့ပြီးသားဖြစ်တယ်ပေါ့နော်အဲဒါလေးတော့ဒီမှာ Adobe Premiere Pro မှာဘယ်လိုမျိုးလေးလုပ်မလဲပြီးရင်ရိုက်တဲ့အခါမှာကျွန်တော် reverse လုပ်ဖို့အတွက်ကိုဘယ်လိုမျိုးလေးလုပ်ရလဲဆိုတာလေးကိုအဓိကပြောပြပေးသွားမှာဖြစ်ပါတယ်။ဒီအဲ့ဆိုရင်ဒီဗီဒီယိုလေးကိုတစ်ချက်ကြည့်လိုက်ရအောင်။ဒီမှာဆိုရင်ဒါကျွန်တော်ပထမရိုက်ထားတာပေါ့နော်။ဒီအိတ်ကလေးလွယ်အိတ်ကလေးကျွန်တော်လွယ်ထားပြီးသားအနေထားနဲ့ကျွန်တော်ဒါရိုက်ထားတယ်ပေါ့နော်။ပြီးသွားရင်ကျွန်တော်ဒီလွယ်အိတ်ကလေးကိုခုံမော်လှမ်းပြီးပြစ်တင်လိုက်တယ်ပေါ့နော်။ပြစ်လိုက်ပြီးတော့မှလက်ကအဲ့လိုပေါ့နော်။စွမ်းအားတစ်ခုလုပ်သလိုမျိုးကျွန်တော်လုပ်ထားလိုက်တယ်။ဒါကတော့ပုံမှန်ရိုက်ထားတဲ့အနေထားပေါ့နော်။အဲ့ဒါမှကျွန်တော်တို့ reverse လုပ်လိုက်တဲ့အခါကျရင်ဘယ်လိုဖြစ်သွားမလဲဆိုတာကြည့်ရအောင် reverse လုပ်တဲ့နည်းလေးကတော့လွယ်ကူရိုးရှင်းပါတယ်အရင်ဆုံး reverse လုပ်ချင်တဲ့ video clip လေးကို select မှတ်မယ်ပြီးသွားရင်အဲ့ဒီ video clip လေးပေါ်မှာ right click ထောက်မယ် right click ပြီးတာနဲ့ဘာရှိလဲဆိုတော့ speed duration ဆိုတာလေးရှိရပါတော့အဲ့ speed duration ဆိုတာလေးကို click တစ်ချက်နှိပ်ပြီးတော့ရွေးလိုက်မယ် okay ရွေးပြီးရတဲ့အခါကျရင် speed duration ရဲ့အတိုင်းပဲသူ default setting အရာ 100% ပြနေမယ်ပေါ့နော်အဲ့မှာကျွန်တော်ကအောက်မှာ reverse speed ဆိုတာလေးရှိပါတော့အဲ့ဒါလေးကိုကျွန်တော်အမှန်ချစ်ကလေး check ပြလိုက်ရုံပါပဲပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ okay ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော် play ကြည့်ရအောင်အခုလိုမျိုး reverse လုပ်လိုက်တဲ့အခါကျတော့အသိရင်ကျွန်တော်ကဒီအိတ်ကိုလက်ကစွမ်းအားနဲ့ power နဲ့ကျွန်တော်ကလှမ်းယူလိုက်သလိုမျိုးထင်သွားစေတယ်ပေါ့နော်အဲ့လိုမျိုးဖြစ်အောင်လို့ reverse တွေကသုံးတာဖြစ်ပါတယ်ကျွန်တော်တို့ဟိုအရင် Hlaing ခေတ်ဦးမှာဆိုရင်လူတယောက်ကအမြင့်ကနေအောက်ကနေအပေါ်အမြင့်ကိုခုန်တက်ဖို့ပုံမှန်အဖြစ်မလွယ်ပေမဲ့ကျွန်တော်အမြင့်ကနေအမြင့်ကိုအရင်တက်ထားပြီးတော့မှအောက်ကိုခုန်ချတာကို reverse လုပ်လိုက်မယ်ဆိုရင်အောက်ကနေအမြင့်ကိုတက်သွားတာမျိုးကြတော့ပို့ပြီးတော့လွယ်ကူတယ်ပေါ့နော်အဲ့လိုမျိုးနေရာမှာလည်းသွားအဖြစ်သုံးကြတာတွေ့ရပါတယ်ကျွန်တော် Hlaing ခေတ်ဦးမှာဆိုရင်ပေါ့နော်ဒီမှာကတော့ကျွန်တော်အိတ်ကလေးကိုလှမ်းပြီးတော့လက်ထက်က power နဲ့လှမ်းဆွဲယူလိုက်တဲ့ပုံစံမျိုးကို reverse လုပ်ပြထားတာဖြစ်ပါတယ်โอเคအဲ့ reverse မှာဆိုရင်အရေးကြီးတာပြောရမယ်ဆိုရင်တော့ software ကအဓိကမဟုတ်ပါဘူးတရုပ်ဆောင်တဲ့သူနဲ့ရိုက်တဲ့နေရာမှာပေါ့နော်ညွှန်ကြားမဲ့သူတွေကတော့အဓိကပိုကြပါတယ်ပေါ့နော်အဓိကဒီနေရာမှာပြောစရာရှိတာက reverse ကိုရိုက်မယ်ဆိုရင်ကိုကဒီ edit reverse လုပ်မယ်ဆိုရင် edit မှာဘယ်လိုဖြစ်သွားမလဲဆိုတာကိုကြိုပြီးတော့သိနေဖို့လိုအပ်ပါတယ်အဲ့ဒီ item အမူအရာတိုင်းကိုလုံနိုင်မှเนาะအဆင်ပြေမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်အဓိကဒီမှာပြောရမယ်ဆိုတော့ရိုက်ကူးတဲ့ပုံစံကိုအဓိကပြောပြမှာဖြစ်ပါတယ်ဒီမှာဆိုရင်အဲ့လက်ကိုကျွန်တော်က power တစ်ခုခုကြောင်းပေါ့နော် power တစ်ခုခုလက်ထဲကစွမ်းအားတစ်ခုခုကြောင်းဒီအိတ်ကိုလှမ်းဆွဲလိုက်တယ်လို့ကြည့်ရတဲ့သူတွေကထင်သာမြင်သာသွားအောင်လို့ငကိုတွေကကြိုပြီးတော့လက်ကိုဖြန့်ထားရတဲ့ပုံစံမျိုးပေါ့နော်အဲ့ဒါကျွန်တော်ကခုနဘယ်လိုလုပ်မလဲဆိုတော့ဒီငကိုမူလမူရင်းဗီဒီယိုသွားကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်ဘာလုပ်ကြလဲဆိုတော့အိတ်ကလေးကိုကျွန်တော်တို့ကခုံမော်ပြစ်လိုက်တာနဲ့လက်ကိုခုလိုမျိုးလေးဆန့်ထားရတယ်ပေါ့နော်လက်ကိုပြန်ပြီးတော့ချက်ချင်းမပြုတ်လိုက်ရဘူးဒါမှသာကျွန်တော် reverse လုပ်လိုက်တဲ့အခါကျရင်ဒါလက်ကအိတ်ကိုမဆွဲနိုင်ခင်အရင်ဆုံး power စွမ်းအားဆွသုံးတယ်စပြီးတော့စွမ်းအားတွေစသုံးတယ်ဆိုတော့အနေထားမျိုးပုံစံမျိုးတက်ရောက်မှုရှိအောင်တဲ့အတွက်ကြောင့်မလို့အိတ်ကိုပြစ်လိုက်ပြီးတဲ့အချိန်မှာတော့မှလက်ကိုဖြန့်ထားရက်ပဲထားရမှာဖြစ်ပါတယ်ပြီးတော့မှလက်ကလေးကိုပြန်ရုပ်ပြီးတော့မှ power လေးကိုခုလိုမျိုးလေးဒါ item ပေါ့နော်လောက်ရတာဖြစ်ပါတယ်အဲမျိုးလေးကိုဒါတရုပ်ဆောင်ကတော့ပို့ပြီးတော့အရေးကြီးတယ်ပေါ့နော်အဓိကတော့ reverse လုပ်ဖို့အဆင်ပြေဖို့ဆိုရင်ဒါတရုပ်ဆောင်နဲ့ကင်မရာရိုက်ကူးပြီးတော့ညွှန်ကြားတဲ့သူကအရေးကြီးတယ်ပေါ့နော်ဒီ software အနေနဲ့ပြောမယ်ဆိုတော့ဘာမှမဟုတ်ပါဘူးခုနလို right click လေးနဲ့ speed duration လေးမှာ reverse speed ဆိုတာလေးကိုပြောင်းပေးလိုက်ရုံနဲ့အဆင်ပြေတယ်ပေါ့နော်ရိုက်တဲ့နေရာမှာပဲအရေးကြီးတာဖြစ်ပါတယ်โอเคခုလိုလေ
Adobe Premiere Pro မှာ reverse ဘယ်လိုလုပ်ရလဲဆိုတာကိုသိပြီဆိုရင် reverse လုပ်ဖို့အတွက်ကိုမလုပ်ခင်ဘယ်လိုမျိုးကြိုတင်ပြီးတော့ရိုက်ကူးရတယ်ဆိုတဲ့သဘောတရားပို့ပြီးရေးကြည့်တယ်ဆိုတာကိုအားလုံးနားလည်လိမ့်မယ်လို့ပြောနေပါတယ်အဲ့တော့ဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့နားမလည်တာရှိလို့ပဲဖြစ်စေမြင်မြင်နေတာရှိလို့ပဲဖြစ်စေအခုဗီဒီယိုရဲ့အောက်က comment လေးထဲမှာတော့ရေးပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel ကနေပြီးတော့မှအခုလိုမျိုး Adobe Premiere Pro နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေနောက်ထပ် Adobe After Effects Cinema 4D စတဲ့တခြားသော software တွေနောက်ပိုင်းလာပါလိမ့်မယ်ဒီ filmmaking နဲ့ပတ်သက်ပြီးတော့ပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်ဒါကြောင့်မလို့ filmmaking နဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေကတော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင်လုပ်ပေးခဲ့ဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်ဗျာကျွန်တော်ရဲ့ video လေးတွေကိုအခုလိုမျိုးကြည့်ခြင်းအပြင်မသိသေးတဲ့ဟာသိကျင်တဲ့ဟာလေးတွေကိုသိသွားမယ်ဆိုရင်အကျိုးရှိမယ်ဆိုရင်ကျွန်တော်လိုအပ်ကြုံနေပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်ကို support လုပ်ချင်တယ်ဆိုရင်လည်းဒီ video အောက်မှာရေးထားတဲ့ description ထဲမှာရေးထားတဲ့ဖုန်းနံပါတ်အတိုင်း support လုပ်နိုင်ပါတယ်ဗျာ Nice. Oh my god! Wow! Okay ဒီနေ့ video တော့လုံးနေပဲဆုံးလိုက်ပါမယ်နောက်နေ့ video ကျမှထပ်မံပြီးတော့ဆုံးဖြတ်ကြမယ်နော်